ချိုမိန်လာတော့အပြုံးပိုင်ရှင်ရဲ့အသေးတဲ့ဆွဲညီတဲ့ตาရစေတဲ့မင်းစကားလေးတွေစမ်းရည်သလိုနဲ့ပြိုင်တရားမမီရှားရှိနိုင်ပါတဲ့မင်းလေးရဲ့အလားကိုမမြင်ရင်မနေနိုင်ယူသွတ်သွားတော့မယ်ကလေးရဲ့အလင်းကဆိုစကားပမာစင်ကလည်းတန်ပြောတတ်တယ်တီတီတတဖွင့်တွေစကားတွေညဆိုနေသူရဲ့ပင်ရင်မြင်တဲ့ထမပြေဝတင်ရင်ပန်းပွင့်ရဲ့အချိန်မတန်ခင်ကျွင်းတော့လို့သွားမလို့ခွေစိုးစိတ်တွေပွားကမဝင်မရဲစမ်းနဲ့ကွယ်ရင်မထောက်ရတဲ့လို့ခြင်းမဲ့ယုံ